Hello everyone ဒီနေ့မှာ passive method ကိုလေ့လာကြမယ် passive method ကိုအတိတ်မှာလုပ်ခဲ့တာဖြစ်ခဲ့တာပြောဖို့သုံးတဲ့ structure က subject လက်ပတ်တူဖြစ်တဲ့ regular ဘတ်တွေကို past tense ပြောင်းခြင်းရင် ed သို့မဟုတ် d ထည့်ရတယ် regular ဘတ်ဆိုတာ past tense ပြောင်းတဲ့အခါ ed သို့မဟုတ် d ထည့်တဲ့ဘတ်ဖြစ်တဲ့ I worked yesterday we moved yesterday y နဲ့ဆုံးတဲ့ regular ဘတ်ဆိုရင် y နဲ့မတိုင်ခင်မှာ consonant ရှိရင် y ကို i ပြောင်းပြီး e ထည့်ရတယ် I studied English yesterday irregular ဘတ်ကို past tense ပြောင်းခြင်းရင် ed သို့မဟုတ် d မထည့်ဘူးပုံစံပြောင်းသွားတယ် irregular ဘတ်ကို past tense ပြောင်းတဲ့အခါ ed သို့မဟုတ် d မထည့်တဲ့ပုံစံပြောင်းသွားတဲ့ဘတ်ဖြစ်တယ် we saw a movie negative sentence ဆိုရင် did not ကိုသုံးတယ် did not မှာ past ကို base form သုံးရတယ် I did not go she didn't eat question တွေမှာ did ကိုရှေ့မှာထားပြီး base ကို base form သုံးရတယ် did you go did she eat past simple မှာ ဘတ်တူပြီးဖြစ်တဲ့ was ဘာကိုလည်းတည်တံ့သုံးနိုင်တယ် she was happy they were at home ဒါဆို past simple ကိုနားလည်ပြီလို့မျှော်လင့်ပါတယ်ကျေးဇူးများတင်ပါတယ်